မင်္ဂလာပါ CNN သတင်းဌာနရဲ့2023ခုနှစ်ဖေဖော်ဝါရီ15ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့လက်နက်ကင်ဆောင်ခွင့်လိုင်စင်ဟာပြည်သူလူထုအတွက်အန္တရာယ်ကြီးမားတယ်လို့မြန်မာရေးလေးလာတုံတတုဒေါက်တာလာကျော်စိုးကတုံတပြောဆိုလိုက်တဲ့သတင်း။အိန္ဒိယဝန်ကြီးချုပ်မိုဒီကိုဝေဖန်ထားတဲ့မှတ်တမ်းရုပ်ရှင်တစ်ခုကိုပြည်ထောင်မှထုတ်လွှင့်ပြသခဲ့ပြီးသတင်းပတ်များအကြာမှာပဲနယူးဒေလီနဲ့မွန်ဘိုင်းမြို့တို့မှာရှိတဲ့ BBC သတင်းဌာနရုံးခန်းတွေကိုဝင်ရောက်ရှာဖွေခဲ့တဲ့ဆိုတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အခစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာ။ပထမဆုံးသတင်းပုံအနေနဲ့လက်နက်ကင်ဆောင်ခွင့်လိုင်စင်ဟာပြည်သူလူထုအတွက်အန္တရာယ်ကြီးမားတယ်လို့မြန်မာရေးလေးလာတုံတတုဒေါက်တာလာကျော်စောကတုံတပြောဆိုလိုက်ပါတယ်။သတင်းပြည့်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာ။လနခိုင်ရန်ကင်ဆောင်ခွင့်လိုင်စင်ဟာပြည်သူလူထုအတွက်အန္တရာယ်ကြီးတယ်လို့မြန်မာနိုင်ငံရေးလေးလာတုံတတူဒေါက်တာလာကျော်စောက CNN သတင်းဌာနကိုပြောပါတယ်။နာဆာကလက်အောက်ရှိပြည်သူစစ်ပြူစောတီတုတ်ကိုတရားဝင်လက်နက်ကင်ဆောင်ခွင့်ပေးလိုက်တာဖြစ်တယ်လို့လောကကပြောပါတယ်။ဟိုတော့ဟိုပြည်သူစစ်တို့ပြူစောတီတို့နောက်တော့ဟိုသူတချို့ဟာတွေကလက်ကင်ကိုခိုင်းနေပါတယ်သူတို့လုံမှန်ထင်တယ်ပြည်သူလူထုလေဟိုစာမဟုတ်ဘဲနဲ့တခြားဖြစ်တဲ့သူစက်ခိုင်းနေပါတယ်အဲ့ဒါလည်းသူကအဲ့ဒါလေးကိုပြေဝင်ကွန်မလင်းနဲ့ဆင်ပို့တယ်။ဒီလိုလူလေချင်းချလိုက်တာပေါ့ဗျာ။တော်တော်မကောင်းတဲ့ကိစ္စလေ။ဒီလိုလူတော်တော်အနေကြီးတယ်နော်။သူကဒီလိုလူတော်မစင်တော့သူရဲ့အာဏာထိခိုက်လာတဲ့အခါကျတော့သူတို့အာဏာကကိုပို့ဘာမှသူလုံးနေဆိုတာကိုပြသလိုက်တဲ့သူရဲ့လက်နက်ကင်ဆောင်ကိုလိုင်စင်တွေထုတ်ပေးတာပါမစ်တွေထုတ်ပေးတာနိုင်ငံတော်ပိုင်လက်နက်ငါးရန်ရှင်တို့နဲ့ပတ်သက်ပြီးဒီဇယ်လက်နက်ဥပဒေနေဥပဒေတွေနဲ့အညီလက်နက်ခရမ်းကင်ဆောင်ခွင့်မှုကိုနာဆာကရဲ့ပြည်ထောင်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။တက်နက်ကင်ဆောင်ခွင့်လျှောက်ထားသူတွေအနေဖြင့်နိုင်ငံတော်အပေါ်တစ္ဆာရှိသူဖြစ်ဖို့လုံခြုံရေးအတွက်အမှန်တကယ်လိုအပ်သူဖြစ်ဖို့လိုအပ်တယ်လို့ပါရှိပါတယ်။ပြည်ထောင်ရေးဝန်ကြီးဌာနကခုခံပိုင်ခွင့်အတွက်အဆိုပါဥပဒေလိုအပ်ကြောင်းအရင်ကလည်းပြဋ္ဌာန်းခဲ့ကြောင်းမြန်မာနိုင်ငံရေးလေးလာတုံ့တတူဒေါက်တာအောင်မျိုးက CNN သတင်းဌာနကိုပြောပါတယ်။အဲ့ညမှာသူကခုခံကာကွယ်ဖို့အတွက်ကိုသူကမြန်မာနိုင်ငံမှာလက်နက်ဥပဒေရလည်းရှိတယ်လေလက်နက်ဥပဒေရှိတဲ့အခါကျတော့ကျွန်တော်တမြောင်တော့မှကျွန်တော်ကအသွားကြည့်ရင်ကျွန်တော်ကကိုင်းလို့မရဘူးအဲ့တော့အခုဒီဥပဒေထုတ်ပြန်ပေးလိုက်တဲ့အတွက်ကြောင့်မို့သူကအစတည်းကသူကလက်နက်ကိုဝဲမယ်ဘယ်လိုဖြစ်ရဲဝဲမယ်ကိုင်းခွင့်သာပေးဆိုတာသူကိုယ့်ကိုခုခံကာကွယ်ဖို့ပေါ့နော်အခုကျတော့လုံးဝလက်နက်မရှိတဲ့အခါကျတော့ခုကောင်းရင်လွတ်ချင်သူတို့ကိုယ်လွတ်လို့ရတဲ့အနေအထားဖြစ်နေတာပေါ့နော်အခုကျတော့လက်နက်ရှိသွားပြီဆိုတဲ့အခါကျတော့ပါရက်ကိုလေပဇုမဆူဟလာပို့သွားပြီးတော့တတ်မဲ့ကောင်ဟာဟလာဟိုခုခံကောက်ပြီးလက်နေရှိနေဆိုရင်တော့တော့မှာပေါ့နော်အဲ့တော့ဒါကတော့ဟိုကျွန်တော်တို့ကတော့ကြိုးစုတယ်ဒါဒီလိုလဲဖြစ်တဲ့နဲ့နောက်တစ်ခုကတော့ဒါကကျွန်တော်တို့ဘာမှဆန်းတဲ့အကြေချာမဟုတ်ပါဘူး688ခုနဲ့မတိုင်မီတော့ဒီလိုင်းစစ်တနက်ခွင့်ပြုထားတာပဲလေအဲ့ဒီလက်နက်ကင်ဆောင်ခွင့်ဥပဒေကြောင့်တရားဥပဒေစိုးမိုးရေးပိုကောင်းလာမှာဖြစ်တယ်လို့ပြည်သူတွေအနေဖြင့်လည်းခုခံကောက်ပိုင်ခွင့်ရရှိသွားတယ်လို့မြင်မိကြောင်းဒေါက်တာအောင်မျိုးကပြောပါတယ်လက်ရှိမြန်မာနိုင်ငံမှာလက်နက်ကင်ပြည်ပခါတွေဖြစ်ပွားလျက်ရှိနေပြီးနေအိမ်နဲ့အဆောက်အဦမီးရှို့ဖျက်ဆီးမှုတွေပြစ်ခတ်ခံရမှုတွေလုံခြုံတပ်ဖြတ်မှုတွေနိုင်ငံအနှံ့နှိမ့်စင်နေအမျှဖြစ်ပွားလျက်ရှိနေပါတယ်။ထိုင်းမှာတရားမဝင်တွေကိုဖမ်းဆီးဖို့ဒီနေရာအတိအကျမထုတ်ပြန်ထားတာကြောင့်မြန်မာတွေသတိထားဖို့လိုအပ်တယ်လို့ထိုင်းရှိအလုံတမရေးဆောင်ရွက်နေသူတွေကပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုကြည့်အောင်ပါခင်ဗျာ။ထိုင်းနိုင်ငံမှာလက်ရှိမှာတရားမဝင်အထောက်ထားမဲ့တွေကိုလိုက်လံရှာဖွေဖမ်းဆီးရမှာဒီနေရာကိုအတိအကျမထုတ်ပြန်တဲ့အတွက်မြန်မာရွှေပြောင်းလုပ်သားတွေတတိထားကြဖို့ထိုင်းရှိအလုံသမားရေးဆောင်ရွက်သူတွေက CNI သတင်းဌာနကိုပြောပါရယ်အရင်ကစီမံချက်နဲ့ဖမ်းဆီးရဖြစ်ပြီးသူတို့ဝင်ရောက်ရှာဖွေစစ်ဆေးမဲ့နေရာဒေသနဲ့ပတ်သက်ပြီးညွှန်ကြားချက်တွေထွက်ရှိရာကြောင့်မြန်မာရွှေပြောင်းလုပ်သားတွေအတွက်ရှောင်တိန်ရအဆင်ပြေပေမဲ့လည်းအခုလက်ရှိမှာအဲ့ဒီလိုမျိုးညွှန်ကြားချက်တွေမရှိတဲ့အတွက်မြန်မာတွေတတိထားဆင်တင်ကြဖို့သူတို့ကအကြံပြုတာဖြစ်ပါရယ်ဒီပုံမှန်ရှောင်တိန်ဝင်ရောက်စစ်ဆေးနဲ့သူကဒီကြည့်ကြပြီးမှအဲ့လိုအဖန်စီးစီးများလာတာပါ။အဲ့တော့ကဆိုရင်တော့အဘယ်လာဆိုရင်တော့တရားဝင်ဆိုင်ဆက်တမ်းတွေလုတ်ပြီးပြပါပြီ။အဲ့နောက်ပိုင်းမှာကျွန်တော်ဟိုတိုင်းဥပဒေရဟိုအလုံးတက်ချက်တိုင်းလမ်းချပူနေဆိုတော့ဒီကြင်ခုတ်မှာဖမ်းတာ။ဒီမှာရက်ပုံကမြင်နေဟာဘယ်ဒီဘတ်တော့ဒဲခဲမှာရှိတဲ့ဒေသတွေအဓိကစစ်ဆေးမယ်ဆိုတော့ညှင်းကြက်တွေဘာမှမရှိတော့။အဲ့တော့ဆိုရင်တော့သူကအဲဘယ်နေ့ဘယ်လဘယ်စပြီးမှအဲဘယ်နေ့ရအထူးသဖြင့်အဲ့ဒီကစားဖို့စီးမယ်ဆိုအမျိုးတကယ်ကျတော့လက်သားရင်းနဲ့ဟိုတချို့လဲရှောင်းတာတိတ်နာပြီးပြင်းပြင်းထန်ထန်လောက်တာပေါ့အခုကတော့သူ့ဟာဒီပုံမှန်သွားလာနေတဲ့ကိုလိုက်ဖြစ်တာဆိုတော့ရှောင်းဖို့တိတ်ဖို့ဆိုလည်းဟိုမလွယ်ဘူးပေါ့ဒါပေမဲ့လောက်သားလေးကိုယ်တိုင်သိထားဖို့လိုအပ်တာတော့ခုမှတိုင်းနိုင်ငံရဲ့တမတ်ဆိုင်ရဲ့တရားဝင်ဆိုင်ရဲ့စာတမ်းကြီးအထောက်အထားကြီးမပြည့်စုံဆိုတော့ကိုယ်တိုင်တတိထားဆင့်ကျင်နေထိုင်လို့ပို့ပြီးကောင်းပါလေဟုတ်လက်ရှိမှာအဲ့ဒီလိုဖန်ဆီးမှုဟာများပြားလာသလို
ထိုင်းလူမျိုးတွေရဲ့တိုင်ကြားမှုတွေကြောင့်လိုင်လံဖန်ဆင်းမှုတွေဟာလည်းများပြားလာတယ်လို့ထိုင်းရှိအလို့သမားရေးဆောင်ရွက်သူတွေထံကနေသိရပါတယ်။အဖန်ဆီးခံရတဲ့အထက်မှာလည်းမြန်မာရွှေပြောင်းလူသားအများဆုံးပါဝင်ပြီးစက်ရုံအလုံယုံတွေလမ်းဘေးမှာအစားတောင်ရောင်းချတဲ့နေရာတွေမှာအဖန်ခံရမှုအဓိကဖြစ်ကြောင်းလည်းသိရပါတယ်။ထိုင်းနိုင်ငံမှာလမ်းဘေးမှာအစားတောင်ရောင်းချတာကိုထိုင်းနိုင်ငံသားတွေသာလုပ်ကိုင်ခွင့်ရှိတယ်လို့ဥပဒေမှာပါရှိပေမဲ့လည်းမြန်မာတို့ဟာရောင်းချနေကြတာကိုမြင်တွေ့ရကြောင်းနဲ့အဲ့လိုရောင်းချနေတာဟာသူတို့အနေနဲ့ထိုင်းနိုင်ငံကချမှတ်ထားတဲ့ဥပဒေကိုမသိရှိတာကြောင့်ဖြစ်နိုင်တယ်လို့လည်းထိုင်းရှိအလို့သမားရေးဆောင်ရွက်သူတွေကပြောပါတယ်။အလေးမထားတဲ့သဘောနဲ့ပါတာပေါ့။အလေးမထားလို့ဆိုတာလည်းဒီလိုရဒီကိစ္စနဲ့ပတ်သက်ပြီးတော့အရေးကြီးတယ်လို့ဒီမေးစေးထဲမှာသူတို့အနေနဲ့လည်းဟိုမယူဆမယူဆလို့အလောလောဆယ်ပြဿနာတွေကိုဖြေရှင်းနေရတဲ့အခါကျတော့ဥပမာဒီအထောက်အထားတွေအတွက်ကုန်ကြမ်းကြီးလက်ရှိပြည်နေထိုင်မှုကွန်ပျူတာလူပိတ်ချဒီလိုအရေးကိုသူကဥစားပေးနေရတဲ့အခါကျတော့ဟာဒါကစီးရင်စီးရင်နဲ့ညီရမညီဘာပါညာလေဒါတွေအတွက်ကိုသူကမကြည့်နိုင်တော့ဘူးအဲနံပါတ်၄အရာတွေလို့ကိုလုံးနေလောဆယ်ငွေစုဝင်လောဆယ်ဒီကုန်ကြမ်းကြီးဖြေရှင်းမှုအတွက်ပေါ့နော်အဲလိုမျိုးလုပ်မယ်ဆိုရမျိုးနဲ့တွားတာအဲ့ဒါကြတော့အဲ့ဒီအရာတွေကိုမကြည့်မိဘူးပေါ့နော်။ဟိုအဲ့ဒီမှာနားပြတဲ့မလိုလားတဲ့အရာတွေပေါ့နော်ဖြစ်တာပေါ့ဗျာ။တကယ်ကြီးကဖန်ဆီးစစ်ဆေးနေတာ။ထိုင်းနိုင်ငံသားတွေအမြင်မကြည်ဖြစ်တဲ့အခါမှာတိုင်ကြားလိုက်ပါကဖန်ဆီးစစ်ဆေးတာကိုခံရနိုင်တဲ့အတွက်ကြောင့်အမြင်မကြည်ဖြစ်စေနိုင်မဲ့ကိစ္စရပ်တွေကိုမြန်မာရွှေပြောင်းလုပ်သားတွေအနေနဲ့ရှောင်ကျဉ်ကြဖို့လေထိုင်းရှိအလို့သမားရေးဆောင်ရွက်သူတွေကပြောပါတယ်။လက်ရှိမှာထိုင်းနိုင်ငံမှာမြန်မာရွှေပြောင်းလုပ်သားတွေဖန်ဆီးခံရမှုအများအပြားရှိလာသလိုမြန်မာရွှေပြောင်းလုပ်သားတွေအသက်ခံရတာမြန်မာပွဲစားအသက်ခံရတာတွေနဲ့ထိုင်းအလို့ရှင်ကိုမြန်မာရွှေပြောင်းလုပ်သားကတက်တယ်ဆိုပြီးဆွဆွဲထားတာတွေစားရည်ဖြစ်စဉ်တွေလည်းဖြစ်ပွားနေတာကိုတွေ့ရပါတယ်။ထိုင်းနိုင်ငံကအသက်ခံရတယ်ပေါ့လုပ်ငန်းရှင်အသက်ခံရတယ်ဆိုတဲ့နေရာမှာအဲမြန်မာတွေကိုဟိုဘယ်လိုပြောမလဲမကောင်းတဲ့အမြင်နဲ့ကြည့်မယ်ပြီးရင်အထောက်အထားတွေဖမ်းလာတယ်စီမံချက်တွေနဲ့ချပြီးတော့မှခိုင်းစီမျိုးတွေတက်ပြီးတော့မှလုံးလာနိုင်ကြအကြောင်းရှိတယ်။နောက်တစ်ခုကထိုင်းနိုင်ငံထဲမှာလည်းသူတို့နိုင်ငံရေးကိစ္စတွေလည်းရှိနေသလိုဒီနိုင်ငံသားအလို့သမားတွေပေါ့ရဲရဲလို့သမားလက်မှတ်တိုင်းတိုးတဲ့ကာလတခုဖြစ်နေတာဖြစ်နေတဲ့အတွက်မြန်မာပြည်ကိုအပါအဝင်တခြားနိုင်ငံသားရှိသားလို့သမားတွေကိုကိုယ်ကိုဖမ်းဆီးတာတွေစစ်ဆေးတာတွေလုပ်လာနိုင်ကြအကြောင်းရှိတယ်။ထိုင်းနိုင်ငံဟာမြန်မာရွှေပြောင်းလုပ်သားတန်းနေချီလာရောက်အလို့လုပ်ကင်နေတဲ့အိန္ဒိယချင်းနိုင်ငံတခုဖြစ်ပေမဲ့လေမြန်မာရွှေပြောင်းလုပ်သားတွေဟာခေတ်ဆက်ဆက်ခေါင်းပုံဖြတ်ခံရတာအနေခံရတာမတရားဆက်ဆံခံရတာတို့ဟာယနေ့အထိကြုံတွေ့နေရဆဲလေးဖြစ်ပါတယ်။ကမ်ဘိုက်တီကိတ်မှာကုန်တင်ကားတွေတရုတ်ကိုကိုတိုင်မောင်းနေဝင်ရောက်ခွင့်ပြုလိုက်ပြီးဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်ခင်ဗျာ။မြန်မာတရုတ်နယ်စပ်ကုန်သွယ်ရေးဂိတ်ပေါက်တစ်ခုဖြစ်တဲ့ကချင်ပြည်နယ်ကကမ်ဘိုက်တီနယ်စပ်ကုန်သွယ်ရေးဂိတ်မှာမြန်မာကုန်တင်တွဲကားတွေတရုတ်နိုင်ငံအတွင်းကိုကိုတိုင်မောင်းနေပြီးဝင်ရောက်ခွင့်ပြုလိုက်ပြီးဖြစ်တယ်လို့ကမ်ဘိုက်တီကကုန်ကားသမားတွေထံကနေသိရပါဗျ။ COVID-19 ကူးစက်ရောဂါထိန်းချုပ်တဲ့အနေနဲ့နယ်စပ်ကုန်သွယ်ရေးမှာမြန်မာကုန်တင်ကမောင်းနေသူတွေအနေနဲ့တရုတ်နိုင်ငံကိုတိုက်ရိုက်ဝင်ရောက်ခွင့်မပြုဘဲတရုတ်အစားထိုးရင်မောင်းစနစ်နဲ့လောက်ဆောင်နေရကြောင်းလက်ရှိမှာအဲ့ဒီစနစ်ကိုဖျက်တိုက်လိုက်ပြီးမြန်မာရင်မောင်းတွေကိုတိုင်မောင်းနေခွင့်ပြုလိုက်တာဖြစ်တယ်လို့သိရပါဗျ။အဲ့ဒီလိုမောင်းနေခွင့်ပြုလိုက်တဲ့အတွက်ကုန်တင်ကပြည့်စုံမှုနည်းပါးသွားမှာဖြစ်တဲ့အပြင်မြန်မာရင်မောင်းတွေအတွက်မောင်းနေကြေးတွေတိုးမြင့်လာမှာဖြစ်တယ်လို့ကမ်ဘိုက်တီကကုန်ကားပိုင်ရှင်တဦးဖြစ်တဲ့ကိုရှန်ကြီးက CNN သတင်းဌာနကိုပြောပါတယ်။ကိုကလောလောဆယ်ရတော့လက်ရှိအဲ့လိုဝင်တော့ပြီဆိုတော့တခုကောင်းတာကျွန်တော်တို့ကားအပြည့်စီးလို့အတိုက်ခိုက်လို့ကားလဲတာတော့မဖြစ်တော့ဘူးလေနော်။အေးပြုတ်ပြင်းစေးတက်တာတော့မှာပေါ့။အဲ့လိုမျိုးအပြည့်စီးနေတော့မှာလေ။ဟုတ်ကိုတိုင်းကိုတိုင်းထွက်ဆိုတော့အပြည့်စီးနေမယ်အနေနဲ့လဲကင်းမယ်။သူတို့အထက်ဝင်တော့ပြီဆိုရင်မြန်မာကားသမားတွေကဘယ်လောက်ရမလဲ3သိန်းတော့ရမှာပေါ့မောင်းကြီးဒီအပြင်မှာဒီပြင်မှာဆိုရင်တစ်တဲပေါ့အထက်ပို့လိုက်ဆိုရင်3သိန်းပေါ့တစ်သိန်းပြန်ပို့လာမှာသူတို့အတွက်ထတိုးလာမှာလေအစားထိုးရင်မောင်းစနစ်နဲ့လောက်ဆောင်တဲ့အချိန်မှာတရုတ်အစားထိုးရင်မောင်းတွေကကုန်တင်ကားတွေမောင်းနေမှုမကျွမ်းကျင်တာကျန်းသက်စွာမောင်းနေတာတွေကြောင့်ကုန်ကားပျက်စီးမှုတွေနဲ့တိုက်မောက်မှုတွေဖြစ်ပေါ်တဲ့အတွက်မြန်မာကုန်တင်ရင်ပိုင်ရှင်တွေမှာနစ်နာခဲ့ရတယ်လို့သိရပါဗျ။အဲ့ဒီလိုကုန်တင်ရင်တွေပျက်စီးရမှာလဲတရုတ်နိုင်ငံဘက်ကပိတ်ဆောင်တဲ့ရောကြီးငွေကအနှဲငယ်တာရှိပြီးကုန်တင်ရင်ပိုင်ရှင်တွေကငွေကြေးစိုက်ပြီးတော့ပြုပြင်ကြရတယ်လို့ရင်ပိုင်ရှင်တွေကပြောပါဗျ။ဒါအပြင်မြန်မာရင်မောင်းတွေကိုယ်တိုင်မောင်းနေခွင့်ရမယ်ဆိုရင်ကုန်တင်ကုန်ချပြုလို့ရမှာရခိုင်ကထက်ရန်ဆန်လာမှာဖြစ်တယ်လို့ကုန်ကားသမားကိုဒေါ်တော်အောင်က CNN တရင်းနာကိုပြောပါကွာကိုမောင်းလာတယ်ဆိုရင်တော့ပို့ပြီးတော့အရင်ကတော့မြန်လွမ်းမယ်လို့ထင်တာပဲကျွန်တော်ကတော့ဟုတ်ကွာကိုမောင်းတယ်ကွာကိုပုံမဆိုင်ရမယ်ဆိုရင်တော့ဟုတ်အဲရှက်သိနေကြတော့အဲ့ပေါ့ဟိုသူတို့ကဘယ်လိုအခက်တဲ့မှာကြတော့သူကစီနီယာနိုင်ချတာတွေပါတော့အဲ့လိုမျိုးသူကတော့လည်းပေါ်ချတာတွေပါတော့အဲ့မှာတော့ရှိတာပေါ့ဗျာဟုတ်ဟိုမှငါပြောချမ်းတော့မှသူကဟိုချမ်းလောပန်းပတ်သက်ပြီးအရင်ချခိုင်းတာလည်းအဲ့လိုမျိုးတော့ရှိတာပေါ့ဟုတ်တန်နေကြတော့
ကိုယ်တိုင်ဝင်ကြတော့ခုကနဲ့ကိုစီမံနိုင်စားတာလို့ပြောလို့ရတယ်။ဟုတ်ကဲ့ကျင်းတွဲတွေကတော့ဝင်တဲ့ကတော့ဝင်နေတာပါပဲ။ဒါပေမဲ့အစီအစီကတော့ဟိုလိုမျိုးအများကြီးတော့မဟုတ်ပါဘူးဗျာ။အလုံးလုံးရှိရင်တော့200လောက်တော့ရှိမှာပေါ့။ကမ္ဘာ့ဒီနေဆက်ကုံတွေရဲ့ကတစိတရုတ်နိုင်ငံကိုတရှုငပြောဆန်ပြောင်းနဲ့တရေတီတွေကိုအဓိကတင်ပို့လျက်ရှိနေပြီးတရုတ်နိုင်ငံကနေအိမ်ဆောက်ပစ္စည်းတွေလျှပ်စစ်ပစ္စည်းတွေနဲ့လူသုံးကုန်ပစ္စည်းတွေကိုပြန်လည်တင်ပို့လျက်ရှိတယ်လို့သိရပါဗျ။ဆလဘီစီအန်အိုင်တရင်ဌာနရဲ့နိုင်ငံသားတရင်ညူတင်ဆက်ပေးပါမယ်။အိန္ဒိယဝန်ကြီးချုပ်မိုဒီကိုဝေဖန်ထားတဲ့မှတ်တမ်းရုပ်ရှင်တစ်ခုကိုပြစ်တိတ်မှထုတ်လွှင့်ပြသခဲ့ပြီးတရင်ပတ်များအကြာမှာပဲနယူးဒေလီနဲ့မွန်ဘိုင်းမြို့တို့မှာရှိတဲ့BBC သတင်းဌာနရုံးခန်းတွေကိုဝင်ရောက်ရှာဖွေခဲ့တဲ့ဆိုတဲ့သတင်းကိုလည်းကြည့်အောင်ပါခင်ဗျာ။နယူးဒေလီနဲ့မွန်ဘိုင်းမြို့တို့ရှိ BBC သတင်းဌာနရုံးခန်းများကိုအိန္ဒိယအောက်ခွန်ရရှိများကအိမ်ငါလေးမှာဝင်ရောက်ရှာဖွေခဲ့ကြောင်း AB သတင်းတွင်ဖော်ပြထားပါတယ်။ဝန်ကြီးချုပ်နရိန်ဒရာမိုဒီကိုဝေဖန်တဲ့မှတ်တမ်းရုပ်ရှင်တစ်ခုကိုဗီဒီယိုကထုတ်လွှင့်ပြတာခဲ့ပြီးသတင်းပတ်များအကြာမှာတော့အထက်ပါတိုင်းလှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့လည်း BBC ဘက်ကပြောပါတယ်။အိန္ဒိယဝင်ဝင်ခွန်ဌာနရဲ့လှုပ်ဆောင်ချက်ဟာမီဒီယာကိုချင်းချောက်မှုတစ်ခုဖြစ်တယ်လို့လူ့အခွင့်အရေးအဖွဲ့များနဲ့အတိုက်ခံနိုင်ငံရေးတမားများကပြစ်တင်ရှုံချထားပါတယ်။အာဏာပိုင်များနဲ့ပြည်ဝပူးပေါင်းဆောင်ရွက်နေကြောင်းယခုအခြေအနေကိုအမြန်ဆုံးဖြေရှင်းသွားနိုင်မယ်လို့မျှော်လင့်ကြောင်း BBC ဘက်ကပြောပါတယ်။အခွန်အရာရှိများကအိမ်ကားလေးညနေပိုင်းအထိရုံးများမှာရှိနေဆဲလို့လည်းသိရပါတယ်။ဝန်ထမ်းတချို့ကရုံးမှာဆက်ရှိနေရမယ်လို့တောင်းဆိုထားကြောင်းလက်ရှိစစ်ဆေးမှုများနဲ့ဆက်လက်ပူးပေါင်းဆောင်ရွက်တော့မှာဖြစ်ကြောင်းတဲ့င်းထုတ်လွှင့်မှုများကိုပုံမှန်တိုင်းဆောင်ရွက်တော့မှဖြစ်ကြောင်းလဲ BBC ဘက်ကပြောပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးတစုံတရာမှတ်ချက်ပေးရန်အိန္ဒိယအခွန်အရာရှိများကအငင်းဆိုထားပါတယ်။အခွန်အရာရှိများက BBC နဲ့အိန္ဒိယရုံးခွဲရဲ့စီးပွားလုပ်ငန်းဆောင်ရွက်မှုနဲ့ဆက်စပ်နေတဲ့စာအုပ်စာတမ်းများကိုရှာဖွေနေကြကြောင်းအတိမပြည့်နိုင်တဲ့တဲ့င်းရှင်းများကိုကိုးကားပြီး plus.trust.india သတင်းတွေဖော်ပြထားပါတယ်။အဲဒီဒါစကေရောအိန္ဒိယဘက်ကလည်းယခုလှုပ်ဆောင်ချက်များကိုရှုံချခဲ့ပြီးအိန္ဒိယအစိုးရကအစိုးရရဲ့မူဝါဒများနဲ့အုပ်ချုပ်ရေးအဖွဲ့အစည်းတွေအရေးပါတဲ့မီဒီယာအဖွဲ့များကိုအစိုးရအေဂျင်စီများအသုံးပြုပြီးချင်းချောက်ခြင်းနဲ့တောက်ရှက်ခြင်းလမ်းစဉ်ကိုဆက်လက်ကျင့်သုံးနေကြောင်းလည်းပြောပါရယ်။အပီပီဆိုင်ရာလူငယ်ချမ်းသာခွင့်အိန္ဒိယဘုတ်အဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူအဂတ်ပါတဲ့ကလည်းယခုလှုပ်ရက်ကလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုစော်ကားခြင်းလို့ပြောပါရယ်။အခွန်အရာရှိများရဲ့စုံစမ်းစစ်ဆေးခြင်းကဒီမိုကရေစီနည်းလမ်းများနဲ့ဆန့်ကျင်နေကြောင်းမော်ဒီအစိုးရကဝေဖန်မှုများကိုကြောက်လန့်နေတယ်လို့ဖော်ပြနေကြောင်းအိန္ဒိယအတိုက်ခံတအူးကပြောပြီးအဆိုပါလုံးရက်ကိုပြင်းပြင်းထန်ထန်ရှုံချတယ်လို့ Twitter မှာရေးသားထားခဲ့ပါတယ်။ BBC အနေနဲ့အိန္ဒိယရဲ့ဥပဒေများကိုလိုက်နာခဲ့ပါကယခုစစ်ဆေးမှုများနဲ့ပတ်သက်ပြီးစိုးရိမ်စရာမရှိကြောင်းမော်ဒီရဲ့ပါတီမှာပြောခွင့်ရပုဂ္ဂိုလ်တအူးကပြောပါတယ်။ BBC ကမကောင်းတဲ့တမိုင်းကြောင်းနဲ့အိန္ဒိယတို့အမုန်းတရားများရှိကြောင်းBBC အချင်းပြကိစ္စကိုပြောကြားခဲ့တော့လဲတိတိကျကျဖြေရှင်းပေးခဲ့ခြင်းမရှိပါဘူး။ဗီဒီယိုမီဒီယာအဖွဲ့ကပြီးခဲ့တဲ့လမှာအိန္ဒိယ Democracy Question ဆိုတဲ့မှတ်တမ်းရုပ်ရှင်ကိုဗီဒီယိုမှာထုတ်လွှင့်ခဲ့ပါတယ်။အဲ့ဒီဗီဒီယိုမှာဂူဂျာရတ်ပြည်နယ်ကိုမော်ဒီဝန်ကြီးချုပ်အဖြစ်တာဝန်ယူခဲ့စဉ်2002ခုနှစ်ကဖြစ်ပွားခဲ့တဲ့မွတ်စလင်ဆန့်ကျင်ပဋိပက္ခများမှာမော်ဒီရဲ့ပါဝင်မှုကိုဖော်ပြထားပါတယ်။ခြေတန်းစစ်မြေပြင်ကိုရောက်ရှိနေတဲ့ယူကရိန်းစစ်သားတချို့ဟာတောက်ရီခဲ့ပြီးမျိုးဆက်ဖန်ဒီရဲ့အတွက်လှုပ်ဆောင်နေကြတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ရုရှားနဲ့ဖြစ်ပွားနေတဲ့စစ်ပွဲရဲ့ရှေ့တန်းစစ်မြေပြင်တို့ရောက်ရှိနေတဲ့ယူကရိန်းစစ်သားဗီတာရီခရိုနော့ပါဝင်ယူကရိန်းစစ်သားအချို့ကတောက်ရီခဲ့ပြီးအနာဂတ်မျိုးဆက်ဖန်ဒီရဲ့လှုပ်ဆောင်နေကြကြောင်း AB သတင်းနဲ့ဖော်ပြထားပါတယ်။ယူကရိန်းစစ်သားဗီတာရီခရိုနော့ဟာရှေ့တန်းစစ်မြေပြင်တို့ရောက်ရှိနေခြင်းနဲ့တူကလေးမယူခဲ့ခြင်းပေါ်နောက်ထပ်ရနေကြောင်းသိရပါတယ်။ဒါကြောင့်ကလေးရယူနိုင်ရန်အတွက်တော့ရေခဲ့ပြီးမျိုးဆက်ဖန်ဒီရဲ့ကြိုးပမ်းနေခြင်းဖြစ်ပါတယ်။စစ်မြေပြင်မှာအချိန်မီအသက်ဆုံးရှုံးရနိုင်တာကိုသဘောပေါက်ထားခြင်းကြောင့်အသက်29နှစ်အရွယ်ခရိုနော့က Cryo Preservation လို့ခေါ်တဲ့တော့ရေဒါမှမဟုတ်မာမျိုးဥကိုခဲထားတဲ့လုပ်ငန်းစဉ်ကိုစူးစမ်းကြည့်ရန်ဆုံးဖြတ်ခဲ့ပါတယ်။ခရိုနော့လိုမျိုးတခြားသောယူကရိန်းစစ်သားများကလည်းသူတို့ရဲ့မတိကျမရေရာတဲ့အခြေအနေကြောင့် Cryo Preservation နည်းလမ်းကိုအသုံးပြုရန်စဉ်းစားလာကြပါတယ်။တိမ်မာကိုမကြောက်ကြောင်တို့တော့မျိုးဆက်မကြံခဲ့မှာကိုကြောက်ကြောင်ခရိုနော့ကပြောပါတယ်။သူကရုရှားဘက်ကယူကရိန်းကိုကျူးကျော်မှုလှုပ်ဆောင်ခဲ့ပြီးနောက်အနာဂတ်တော့စဉ်းစားမှုတော့မလှုပ်ဆောင်ခဲ့ပဲစစ်ထဲသို့လိုက်ခဲ့သူဖြစ်ပါတယ်။ခရိုနော့လုံးဝပြန်မလာနိုင်တော့တဲ့အခြေအနေရှိနေခြင်းကိုလက်ခံရန်နာကျင်ခဲ့ရကြောင်းလက်တွဲဖော်အသက်24နှစ်အရွယ်အန်နာဆိုကိုရန်ကိုကပြောပါရယ်။ဇန်နဝါရီလအိမ်တို့အလဲဘက်ပြန်လည်ရောက်ရှိလာစဉ်ခရိုနော့နဲ့သူ့ရဲ့လက်တွဲဖော်တို့ဟာမြို့တော် KFC IVMED ပုဂ္ဂလိကစေခံတို့တွားရောက်ခဲ့ပါတယ်။IVMED ဟာစစ်သားများတို့တုတ်ရီခဲခြင်းကို55ဒေါ်လာဖြင့်ဆောင်ရွက်ပေးနေတဲ့စေခံဖြစ်ပါတယ်။စစ်ဖြစ်ချိန်မှာစာပေးစေခံတို့ရောက်ရှိလာတဲ့စစ်သားအရေအတွက်100နီးပါးရှိပြီးတော့ဆရာဝန်ဖြစ်သူဒေါက်တာဟာလီနာစတေကိုကပြောပါတယ်။လက်ရှိယူကရိန်းမှာကိုယ်ဝန်ရရှိရတဲ့အတွက်ကူညီပေးတဲ့ဝန်ဆောင်များဟာဒေါ်လာ800မှ3500အထိဈေးရှိနေပါတယ်။
စတက်ကိုရဲ့ IVME တွေကစစ်သားများအတွက်အထူးနှုံးမြင့်ဆောင်ရွက်ပေးနေခြင်းဖြစ်ပါတယ်မော်ဒူဘာအစိုးရကိုဖြုတ်ချရေးလှုပ်ဆောင်နေတဲ့ဆိုတဲ့စွပ်စွဲချက်ကိုရုရှားဘက်ကညှင်းဆန်လိုက်ပါတယ်သတင်းပြည်စုံကိုကြည့်အောင်ပါခင်ဗျာမိမိအစိုးရကိုဖြုတ်ချရန်ရုရှားဘက်ကကြံစည်ခဲ့တယ်ဆိုတဲ့မော်ဒူဘာတမနာရဲ့စွပ်စွဲချက်ကိုရုရှားဘက်ကအင်္ဂါနေ့တွင်ဒေါ်လာတချီညှင်းဆိုခဲ့ပါတယ်မော်ဒူဘာအစိုးရကသူတို့ရဲ့ပြည်တွင်းပြဿနာများကိုပြည်သူများအာရုံမစိုက်နိုင်အောင်ပြည်သူများကိုအာရုံလွှဲရန်စ조사နေကြောင်းရုရှားနိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်မာရီယာဇာဟာရိုဗာကပြန်လည်ဆွဆွဲခဲ့တာနဲ့ပတ်သက်ပြီး AP သတင်းတွေဖော်ပြထားပါတယ်ရုရှားကမော်ဒူဘာကိုသူတို့လက်အောက်ခံဖြစ်ထားရှိရင်းနဲ့ EU တို့ပူးပေါင်းရန်ချိုးပန်းခြင်းကိုလမ်းလွှဲသွားစေရတဲ့အစိုးရအဆောက်အအုံများကိုတိုက်ခိုက်ရန်ဒဇာကံများဖမ်းဆီးရန်နဲ့တောင်းကျမ်းသူများရဲ့တခြားသောအကြမ်းဖက်များလှုပ်ဆောင်ရန်ကြံစည်ခဲ့ကြောင်းမော်ဒူဘာသမ္မတမာယာဆန်ဒုကတင်းနှာနေတွင်ပြောကြားခဲ့ပါသည်အစိုးရပြောကြားချက်ကလုံးဝအခြေမြင့်မရှိဘူးလို့ရုရှားနိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်မာရီယာဇာဟာရိုဗာကအင်္ဂါနေ့တွင်တုံ့ပြန်ခဲ့ပါသည်အထက်ပါပြောဆိုချက်များကအမေရိကန်အနောက်နိုင်ငံများနဲ့ယူကရိန်းတို့အသုံးပြုခဲ့တဲ့နည်းလမ်းများကိုအခြေခံပြီးဖန်တီးခဲ့တာဖြစ်ကြောင်းအတိမပြုတ်နိုင်တဲ့ထောင်လိုင်းအချက်အလက်များကိုအသုံးပြုပြီးဆွဆွဲချက်များကိုဥစွာဖန်တီးကာသူတို့ရဲ့တရားဝင်လုပ်ရများကိုအဆုံးဖြတ်ပေးအတွက်အသုံးချနေခြင်းတာဖြစ်ကြောင်းဇာဟာရိုဗာကပြောပါတယ်မော်ဒူဘာနိုင်ငံကိုဖျက်ဆီးရန်ရုရှားလျှို့ဝှက်ထောင်လိုင်းအဖွဲ့ရဲ့အစီအစဉ်များကိုယူကရိန်းဘက်ကတွေ့ရှိခဲ့ကြောင်းယူကရိန်းသမ္မတဇာလန်စကီကပြောကြားခဲ့ပြီးနောက်သတင်းမှတစ်ပတ်အကြာမှာဆန်လူရဲ့ဆွဆွဲချက်ပေါ်ထွက်လာခြင်းဖြစ်ပါတယ်ယူကရိန်းတမနာရဲ့ပြောဆိုမှုအတိပြုနိုင်တယ်လို့လည်းမော်ဒူဘာထောင်လိုင်းရဲ့အရာရှိများကပြောပါရယ်ယူကရိန်းကရုရှားနဲ့ထိတိုက်တွေ့ဆုံမှုအတွင်းမော်ဒူဘာကိုဆွဲခွာရန်အထက်ပါတိုင်းပြောကြားခဲ့ခြင်းဖြစ်ကြောင်းမော်ဒူဘာအစိုးရကလည်းနိုင်ငံတွင်းမှာပြဿနာများအပေါ်ပြည်သူများအာရုံလွဲစေရန်နဲ့ပြည်တွင်းမှာအတိုက်ခံများကိုတိုက်ခိုက်နိုင်ရေးအတွက်ရုရှားရဲ့ချင်းချောက်မှုနဲ့ပတ်သက်တဲ့စိတ်ကူးရင်ဇာလံဖန်တီးခဲ့ခြင်းတာဖြစ်တယ်လို့လည်းဇာဟာရိုဘာကပြောပါရယ်ရုရှားမော်ဒူဘာကိုဘလို့ချင်းချောက်မှမရှိကြောင်းနဲ့နှစ်ဦးနှစ်ဖက်အကျိုးရှိစေမယ့်ဆက်ဆံရေးကိုဖန်တီးထားရင်မျှော်လင့်ကြောင်းလည်းသူမကပြောပါရယ်ပြီးကလေးနှစ်ယူကရိန်းကိုရုရှားကျူးကျော်လိုက်ချိန်မှာစတင်ပြီးလူဦးရေ 2.6 တန်းရှိတဲ့ဆိုဗီယက်နိုင်ငံဟောင်းဟာအနောက်ဆုံးနဲ့ပုံမနီးကတဲ့ဆက်ဆံရေးရရှိရန်ကြိုးပမ်းခဲ့ပါရယ်ပြီးကလေးဂျွန်လာမှာသူတို့က EU အဖွဲ့ဝင်ဖြစ်ရေးကိုယ်စားလှယ်တောင်းဖြစ်သတ်မှတ်ခြင်းခံခဲ့ရပါတယ်ဆီယန်နိုင်တဲ့တင်ဌာနရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးပါမယ်။ချန်ပီယံလိဂ်ကွာတာဖိုင်နယ်တက်နိုင်ဖို့ယုံကြည်မှုရှိတယ်လို့ပက်ပီကပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုကြည့်အောင်ပါခင်ဗျာ။ PSG တင်ဟာချန်ပီယံလိဂ်ဆက်ရောက်တင်ဆက်ပထမကြော့ပွဲစဉ်ဖြစ်အင်္ဂါမှာကစားခဲ့တဲ့ပွဲမှာဘိုင်ယန်မြူးနစ်တင်ကိုတကောကောမရှိတဲ့အရေးနေခဲ့ပေမယ့်ကွာတာဖိုင်နယ်တက်နိုင်ဖို့ယုံကြည်တယ်လို့ပက်ပီကပြောလိုက်ပါတယ်။ပက်ပီကကျွန်တော်တို့ဒီပွဲစဉ်နောက်ဆုံးအပိုင်ကိုသတိရနေရပါမယ်။သူတို့ရဲ့နောက်မှာရှိတဲ့ဆိုပေမဲ့ကျွန်တော်တို့ကသူတို့ကိုဒုက္ခပေးနိုင်တယ်ဆိုတာကိုမြင်တွေ့ကြရပါတယ်။ကျွန်တော်တို့ကစားသမားတွေအားလုံးကျန်းမာရေးကောင်းဖို့လိုပြီးအနိုင်ရဖို့နဲ့နောက်တစ်ဆင့်တက်ဖို့ဒုတိယကြော့ပွဲစဉ်ကိုတွားရောက်မှာပါ။ကျွန်တော်တို့အားလုံးကြိုးစားခဲ့ကြပေမဲ့ဒီနေ့မှာတော့ကျွန်တော်ဒီတက်ပုံကြီးမလုံးနိုင်တော့ဘူးလို့ပြောခဲ့တာပါ။ဒဏ်ရာကြောင့်နှစ်ပတ်ကြာအနားယူခဲ့ရတဲ့ဘက်ဘီဟာဒီပွဲစဉ်ရဲ့ပွဲချိန်58မိနစ်မှာလူစားဝင်ကစားသမားအဖြစ်ဝင်ရောက်လာခဲ့ပြီးအသေးအတွက်နှစ်ဂိုးသွင်းယူပေးခဲ့ပေမဲ့လူကျွန်ဘောဖြစ်တတ်မှတ်ခံခဲ့ရလို့ PSG သင်နှင်နာခဲ့ရပါတယ်။ PSG သင်မှာအင်အားတွေအပြည့်ရှိနေတယ်ဆိုရင်တော့ညနေမှာကစားရမယ့်ပွဲစဉ်မှာအပြောင်းလဲတွေဖြစ်လာနိုင်တယ်လို့ပြင်သစ်တိုက်စစ်မှုကယုံကြည်နေတာပါ။ဘက်ဘီကကျွန်တော်တို့ရဲ့ကစားသမားတွေအားလုံးကျန်းမာဖို့လူတိုင်းကောင်းကောင်းမွန်မွန်စားတော့ပြီးကောင်းမွန်စွာအိပ်ပျော်စေဖို့အရေးကြီးပါတယ်။ကျွန်တော်တို့အားလုံးအတူတူကစားနိုင်မယ်ဆိုရင်ကောင်းမွန်စွာကစားနိုင်တယ်ဆိုတာကျွန်တော်မြင်တွေ့ခဲ့ရတယ်လို့ပြောခဲ့တာဖြစ်ပါတယ်။ PSG အသင်းဟာဒီရှုံးခွဲကြောင့်နောက်ဆုံး3ပွဲဆက်ရှုံးခွဲကြုံတွေ့ခဲ့ရတာဖြစ်ပြီး2023ထဲမှာရှုံးခွဲကြုံတွေ့တာ5ပွဲတည်းရှိလာခဲ့ဖြစ်တာပါ။ PSG နီးပါးကဲဒီယာကတော့ညနေမှာကစားမယ့်ဒုတိယကြော့ပွဲစဉ်မှာဒီဝက်စင်ကရလက်ကိုကွဲပြားအောင်လှုပ်ဆောင်နိုင်မယ်လို့မျှော်လင့်နေပါတယ်။ဂယ်ဒီယာကကျွန်တော်တို့ကမျှော်လင့်ချက်တွေအများကြီးရှိပါသေးတယ်။ကစားသမားအများပြားလမ်းဆန်းနေဖို့လည်းမျှော်လင့်ပြီးနောက်ဆုံးကစားခဲ့တဲ့မိနစ်20ကနေ25မိနစ်အတွင်းမှာကစားခဲ့တဲ့ပုံစံတိုင်းကစားနိုင်မယ်ဆိုရင်မျှော်လင့်တယ်လို့ဖြစ်လာမှာပါလို့ပြောခဲ့တာပါ။ဘိုင်ယန်မြူးနစ်နဲ့ PSG တို့ရဲ့ချန်ပီယံလိဆက်ရောက်တင်းစစ်ဒုတိယကြော့ပွဲစဉ်ကိုမက်ရှလာရှိရဲ့နေမှာရှေ့ပိုင်းသွားမှာဖြစ်ပါတယ်။စီအန်အိုင်သတင်းဌာနရဲ့2023ခုနှစ်ဖေဖော်ဝါရီ15ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုအားပေးတူတူအားလုံးရှင်လန်းရှားမြေကြပါစေခင်ဗျာ